Miauri Mioma Yango Mugo, Diamuin, Time Bangui, Tinkunese, Tesan La Durigo, Miauri Mio Tra Tinganinon Sisi, Gama Pansi Yami Gavare, Diamuin and Janguirigo, Miauri Bama Yango Mugo, Lua Koyu Tesan Nirelo, Triashi Etra, August Nayat Nana Baima, Longjoe Dowing and Ayashi, Miauri Kay Muganini, a pet tapu winnie. သင်္ကန်းကြီးနောင်နယ်မြေရဲစခန်းမှာနေရင်ကောင်းဆောင်တဲ့နေရင်တပ်ဖွဲ့ဝင်တွေဟာသင်္ကန်းကြီးနောင်ရွာတွေမှာရှိတဲ့AK-44ကိမှာမြောက်ရီမြို့ဘက်ကနေမောင်းနှင်လာတဲ့မတ်ကိတ်အမျိုးအစားအဖြူအောင်ရင်ကိုရပ်တန့်ရှာဖွေစစ်ဆေးခဲ့ပါတယ်။အဲ့ဒီလိုစစ်ဆေးခဲ့ရမှာရင်းနောင်ဖုံးအတွင်းမှာရှိတဲ့M150ဒစိပ်ပါအချိုးရဲစက်ကူဘူးအတွင်းမှာထိုင်းနိုင်ငံသုံးဘန်းဝေတထောင်နဲ့အရွက်9
နိုင်ငံသားငွေအဥပဒေပုံမှာ24တင်းနဲ့အမှုဖွင့်အရေးယူစစ်ဆေးလျက်ရှိပါတယ်။